အလုံးမဲမင်္ဂလာပါရှင်ဆရာဖိုးတော်ရာရဲ့လူတယောက်ရဲ့ကောင်းငင်များဆိုတဲ့စာအုပ်ထဲကအလန်းစရာခင်းတဲ့ဗန်းစကားပြင်းတွေဆိုတဲ့အဆေးလေးကိုဖတ်ပြချင်ပါတယ်အလန်းစရာခင်းတဲ့ဗန်းစကားပြင်းတွေရေးသူဖိုးတော်ရာမင်းမလာဆိုတာစတီရီယိုဂီတရဲ့ဘိုးရည်ကြီးတယောက်ပါအဆိုတော်အနက်ကရဲ့အဖေပေါ့ဂေါ်လီကြကြက်ကဒီခေတ်လူတွေလောက်တော့ပြင်းတယ်တခေတ်တခါကဦးဂေါ်လီကြီးတွေပေါ့ဗျာအခုခေတ်အခေါ်ကတော့ဘီဇဲကြီးတွေပေါ့သူက1980တဝိုက်မှာရှမ်းရှမ်းတောက်ခဲ့တာလေကျွန်တော်သူတို့ခေတ်ကိုမမိပါဘူးဒါပေမဲ့သူခေတ်ကိုမိတဲ့သူတွေစီကနေတရားကြားရတာတွေပေါ့လေကျွန်တော်အဖေထောင်းကားလွတ်လာတော့တရက်သူကချစ်ကားနဲ့အိမ်ရောက်လာပြီးအဖေကိုရန်ကုန်အနှံ့လိုက်ပြတယ်တဲ့ထောင်းထဲရောက်နေတဲ့ဆယ်နှစ်အတွင်းအဆက်ပြတ်ခဲ့တဲ့ရန်ကုန်လူငယ်တွေရဲ့တဘာဝကိုလေ့လာစေခြင်းလို့ထင်ပါတယ်ကြီးမှစဉ်းစားမိတာဓာတ်တောင်ဝတ္ထုရေးရမှာအဲ့ဒါလဲပါဝင်နိုင်တယ်လို့ထင်လာတယ်သေးတော့မသေးချဘူးပေါ့အဲ့ဒီတော့ကသဘင်ရှည်ထားတာကလည်းခစ်စားနေတာကိုလမ်းတရဲခစ်ပေါ့လေသဘင်ရှည်ထားတိုင်းလမ်းတရဲမဟုတ်ကြောင်းနဲ့လူကြီးတွေအနေနဲ့လူငယ်တွေကိုနားလည်ဖို့လိုကြောင်းဝိထုထဲမှာထည့်ရေးထားတာကိုနောက်ပိုင်းဟောပြောပွဲတွေထဲမှာလည်းထည့်ဟောခဲ့တာပဲလေအစိုးရကြီးမင်းမလက်ဟာအဲ့ဒီတော့ကအနောက်နိုင်ငံတွေမှာခေတ်စားနေတဲ့တချင်းတန်စင်တွေကိုမြန်မာဂီတပရိသတ်နဲ့မိတ်ဆက်ပေးသူတွေထဲမှာတယောက်အပါဝင်ဆိုတာဘယ်သူမှငြင်းကြမယ်မထင်ပါဘူးသူ့ကိုတချင်းရေးပေးသူတွေကလည်းတကက်ကောင်းဆိုတဲ့သူတွေမောင်ကျော်မူကိုလေးလွင်ပတိန်မောင်စိမ့်သူစတဲ့ဂုရုကြီးတွေပါသူကတချင်းဆိုယုံနဲ့မကဘူးစာအုပ်တအုပ်လဲရေးသားပြုစုခဲ့ပါတယ်ကန်နဝေမဟုတ်ပေမဲ့အဲ့ဒီခေတ်ကလူငယ်တွေကြားတဲ့အတော်ပြန့်နှံ့ခဲ့တယ်လို့သိရပါတယ်ဒီနေ့ကျွန်တော်တက္ကသိုလ်ကျောင်းသားဘဝမျိုးရဲသွားရင်အဲ့ဒီစာအုပ်ကိုတွေ့လို့ဝဲလာမိတယ်စာအုပ်နာမည်ကတော့လမ်းပေါ်မှာဝေါ်ဟာရများတဲ့ကျွန်တော်ခိုက်သွားတယ်အဲ့ဒီခေတ်ကလူငယ်တွေသုံးတဲ့စကားတွေပေါ့ဗျာထုတ်တာကသူပဲစာအုပ်တိုက်နာမည်ကြည့်ပြီးကျွန်တော်အတော်စဉ်းစားလိုက်ရတယ်တိုက်နာမည်ကစောင်းဖြောင်းနဲ့ကျွန်တော်စာအုပ်တိုက်နာမည်ကိုအတော်စဉ်းစားတာမပေါ်လို့အထဲတွေလှန်ဖက်ကြည့်နေမိတယ်အဲ့ဒီရောမှာစောင်းဖြောင်းဆိုတာဂီတာကိုခေါ်တာပဲဆိုတာသိရတယ်မြမဂီတမှာစောင်းကောက်ဆိုတဲ့ဒူရီယာရှိတော့သူကစောင်းဖြောင်းတယ်လေဟုတ်တာပေါ့စောင်းလို့တီးရတယ်ဒါပေမဲ့အကောက်မဟုတ်ဘူးလေဒီစာအုပ်ပြုစုရတဲ့အကြောင်းကချက်ကိုစလိုဗက်ကီးယားမှမြန်မာနိုင်ငံရောက်မြန်မာစာပေပညာရှင်ဒေါက်တာရမ်းဘယ်ရှကာကသူမပြန်ခင်လမ်းပေါ်ကစကလုံးတွေစူးစီးထုတ်ဝေထားတဲ့စာအုပ်ရှာပေးပါလို့ဆိုရတဲ့ဒီစာအုပ်မျိုးမြန်မာပြည်မှာမရှိသေးတဲ့အတွက်သူပဲလိုက်လံစူးစီးခဲ့တာလို့အဆိုတော်ကြီးကရှင်းပြထားပါတယ်စာအုပ်ထဲမှာသုံးတဲ့ဝေါ်ဟာရအတိတ်ပဲဖွင့်ဆိုချက်တွေသုံးပုံသုံးနည်းတွေပါတယ်ဒီလိုရှိပါတယ်ကာတက်တင်ပစုံကွိပြည့်တစားကျောင်းတော်ကြီးအကျဉ်းထောင်ဂူတရဖန်တမကြီးတော်မိန်ကလေးဒီလိုသုံးပါတယ်သူ့ညီမကြတော့ကာတက်ကောင်းပါတယ်ကွိရည်နဲ့ကျွန်တော်မပတ်သက်ဘူးဟိုကပိုင်းနိုင်တော့ចောင်းတော်ကြီးမှာတက်နေတယ်သူ့ခဲမကဂူတရဖန်ကြီးတယ်กว่า
ပြောရရင်တကယ်ခက်အမြင်ရှိတဲ့သူပါဒါတွေကိုမလိုအပ်ဘူးလို့ထင်ရပေမဲ့ကျွန်တော်ကြီးတော့ဥရောပတိုက်သွားလဲမှသူတို့မှလည်းဒီလိုစာအုပ်တွေရှိတာပဲဆိုတာသိလာတယ်အမေရိကန်တွေအခေါ်ကဆလံပေါ့လေပြင်သစ်မှလည်းရှိတာပဲခမသူတို့ကပိုးတောင်ဆိုသေး Gross Moss လို့ခေါ်ကြတယ်ညညပပတ်တွေလည်းပါတယ်ဘလိုပဲပြောပြောပေါ့လေသူခက်လူအဖွဲအစည်းမှာနေဆတူကကိစ္စတွေမှာတုံးလာရင်ဘလိုအပြစ်ပြောလို့ရမှာလဲမတုံးရင်ခက်နဲ့အဆက်ပြတ်မှာပေါ့ဒီဘက်ခက်တုံးတယ်လို့ဒီဘက်ပလက်ကျွတ်နေတယ်လို့တငယ်ဖန်းတယ်တငယ်ထောင်းတယ်ဝုန်းတယ်အမွေစရာအလန်းစရာဆိုတာမျိုးတွေပေါ့စကလုံးတွေစတုံးတဲ့ဝင်းကျင်ကနေလူအများကြားတဲ့ရောက်လာတာကိုတချို့ကအင်တာနက်သုံးသူတွေလိန်တူဆက်ဆံသူတွေစတဲ့အတိုင်းဝိုင်းအမျိုးမျိုးကလာတာပေါ့စကလုံးတွေကိုကြည့်ပြီးခစ်ကိုလည်းမှန်းလို့ရတာပေါ့ခုရေးနေတာနဲ့တော့မဆိုင်ပါဘူးစပယ်ယာတွေထွင်တဲ့အခေါ်အဝေါ်တွေလည်းပြောချင်သေးတယ်ကျွန်တော်တို့ခစ်တုံးကစပယ်ယာတွေသုံးတဲ့အခေါ်အဝေါ်တွေကိုကြည့်ပြီးအခုတောင်ရဲချင်းမိတယ်33ဘတ်စကားကြီးစီးလို့ဂျမခန္ဓာမှတ်တိုင်ရောက်ရင်ဆရာကြီးချစ်တုတ်ကမှတ်တိုင်ပါရပြို့လို့ဆိုရင်ဘိုင်ကြီးတဲ့တွေခမရစပယ်ယာကိုပွားစီပွားစီနဲ့မြတ်တာပို့တာကိုရည်ချင်လိုက်တာအဲ့ဒီကလွန်တော့တခင်မြပန်းချန်ဆိုရင်ရင်ခွင်နန်းတော်တဲ့ဗျစေယောကအထုကူမှတ်တိုင်အဲ့ဒီတော့ကရှစ်မိုင်မှာဆေးရုံဆိုရင်စိတ်ကူးရင်မှတ်တိုင်းအမဲတာကေဒဘက်မှာဆိုရင်တောက်တောက်လဲမှတ်တိုင်းဆိုတာတောင်ရှိသေးမှတ်တိုင်းဘေးမှာဘီအီးရဆိုင်လေးတွေရှိပြီးဘွက်ကလည်းပေါ်တော့တောက်ပြီးထွက်လာတဲ့သူတွေဆိုတာရေချိန်ကလည်းမှန်နေဘွက်ကလေးတွေနဲ့ဆိုတော့တပိုင်းပိုင်းလဲကြရနေရလေဒါကြောင့်စပယ်ယာတွေကသူတို့ဖာသာသူတို့မှဲ့ထားတာတခါမှာတော့စပယ်ယာအခေါ်ကောင်းတာ RC3 ရန်ကုန်တက္ကသိုလ်ကြီးမြင့်တိုင်းနယ်မြေယခုအထက်က3ကြီးမြင့်တိုင်းမှာကောင်မလေးတယောက်နဲ့စကားများပါလေရောကောင်မလေးကဝဝလေးဗျကားကလည်းထွက်တော့မှမို့သူကအပြေးလာတာအဲ့ဒါကိုစပယ်ယာကဟိုးထားဆရာကြီးအုံမွေလုံးလိုက်မယ်လို့ဩလိုက်ပါလေရောတကယ်ပဲဗျာသူလာပုံလေးကအုံမွေလုံးရေခဲကြောင်လေးလိမ့်လာတယ်လို့ကောင်မလေးကလည်းသူ့ကိုအဲ့ဒီလိုခေါ်လို့ဆိုပြီးဖြဲပါလေရောစပယ်ယာကတော့ရရဲမောမောပါပဲအမလေးကဘာညာနဲ့ပြီးသွားပါတယ်ဒါပေသည်ကိုတွေ့စပယ်ယာကိုမကျေနပ်တာလဲပြောရဦးမှာပါပဲတခါမှာတော့ကျွန်တော်ကောင်မလေးတယောက်ကိုလိုက်ပါလေရောမျိုးလုံးချင်းစကားပြောနေတာတော့ဥကေးနေပါပြီကျွန်တော်အထင်ပေါ့လေကောင်မလေးကသူ့ဘော်ဓာတွေနဲ့တဆိုင်ပြီးတဆိုင်ဝင်စားလိုက်ကျွန်တော်ကလည်းနောက်တစ်ခုံးမှာဝင်ထိုင်ရင်းမှားလိုက်နေပေါ့သူတို့ကဘော်ဓာအုပ်တောက်တော့ကျွန်တော်ရှိန်နေပေမဲ့သူ့ဘော်ဓာတွေကလည်းသိပါတယ်ဒါပေသည့်လူပြိုပေါက်လေးဆိုတော့ရှက်တာပေါ့ဗျာပိုင်းတာမလေးတွေကလည်းတဆိုင်ပြီးတဆိုင်ဝင်စားကျွန်တော်ကလည်းနောက်ကလိုက်ဝင်ဆိုတော့အိမ်ပြန်မယ်လဲဆိုရောကားကမကြတော့ဘူးဒါပေမဲ့တကြမစင်စားရပါဘူးသူတို့စီးမဲ့33ဘိုက်ပူကားလာတာနဲ့ကျွန်တော်ပါလိုက်တက်လိုက်တယ်ရန်ကုန်သားပဲဗျာပြေးလဲရင်ရွှေရောင်အကျွေးရသေးတာပဲကားကလည်းထိုင်ကုန်မရတော့ပေမဲ့လူက၆ပါးတယ်ကားစပယ်ယာကသူတို့ကိုကားကကောက်ပြီးတာနဲ့နောင်နားမှာရှိရဲ့ကျွန်တော်နားရောက်လာပြီးကားကတောင်းတယ်ကျွန်တော်ကလည်းစပယ်ယာနားကပ်ပြီးကားကမပါချောင်းတူတူလေးပြောလိုက်တယ်စပယ်ယာကအေးဆေးပါပဲပြီးမှအတန်ကျဲကြီးနဲ့ဟာရတဲ့အကိုလေးအလကားစီးသွားတွေ့လားဒီအကိုလေးလိုမရှိရင်မရှိဘူးပြောစီအေးဆေးပဲတချို့တွေကကားကတောင်းရင်ရှိသလိုမရှိသလိုနဲ့ဒီအကိုလေးလိုရိုးရိုးသားသားမရှိဘူးပြောစီရင်ဘာဖြစ်မှာမို့လို့လဲမသိဘူးဆိုပြီး
ခရီးသည်တွေကိုပြောပါလေရောကောင်မလေးတွေစီကတခွိခွိရဲတန်းတွေထွက်လာသလိုခရီးသည်တွေကလည်းပြုံးစည်စည်နဲ့ကျွန်တော်ကိုကြည့်နေတော့ရှက်လိုက်တာဗျာဆရာကြီးရွှေဦးတော်လေးနဲ့ပြောရရင်ကျွန်တော်မျက်နှာဟာအဲ့ဒီအချိန်ကပူတီထက်ကြီးတော့မယ်မထင်ဘူးကျွန်တော်မှပြန်ပြောရလဲခက်ဆင်းပြေရအောင်ကလည်းကားကမောင်းနေဆိုတော့နောက်တစ်ခုကတော့ကြောင်မြောင်းဘက်ကိုတက္ကသိုလ်ကျောင်းသားဘွားကတငယ်ချင်းနှစ်ယောက်သွားရင်အရက်ဆိုင်တဆိုင်တွေ့ရောအရက်ဆိုင်ကမဆန်းပေမဲ့နာမည်ကဆန်းတယ်ဗျဆိုင်နာမည်ကဒါကိုလီရှက်ဘတ်တဲ့အဲ့ဒီုံကကျွန်တော်တို့နှစ်ယောက်ဘဝတဲ့ဥအောင်ကျော်မှာအမေရိကန် EDM စကားပြောတတ်နေတာဆိုတော့အီဒီယန်ထင်ပြီးမှန့်ကြည့်သေးတယ်အဖြေမထွက်တော့ဆိုင်နဲ့တယောက်တစ်ပတ်ဝင်တော့ပြီးဆိုင်ရှင်ကိုမေးကြည့်လိုက်တော့မှဆိုင်နံပါတ်ကဒီကိုလာရှက်ပဲတဲ့မဆိုင်နာတွေရောက်ကုန်ပြီထင်ပါရဲ့ပြောချင်တာကခစ်အဆက်ဆက်တွင်တွင်ကျကျအသုံးပြုခဲ့တဲ့ဘောဟာရတွေစရင်ပြုစုထားတဲ့ထင်လို့ပါအကြောင်းတိုက်ဆိုင်လို့ပြောရရင်နိုင်ငံတကာကအဘိဓာန်နေမှာ thesaurus ဆိုတဲ့အဘိဓာန်တစ်မျိုးရှိတယ်ဗျဝေါ်ဟာရာဒီပနီလို့မြန်မာပြန်ရမလားပဲတန်တူကြောင်းကွဲတန်ကွဲအကြောင်းတူတွေကိုစုပြီးဖော်ပြထားတာပေါ့ဗျာအလွန်အသုံးဝင်ပါတယ်မြန်မာပြည်မှာတော့တအုပ်လားတွေ့ဘူးတယ်နာမည်တော့မမှတ်မိတော့ပါဘူးတကယ်စာအုပ်ကြီးတွေမလုံနိုင်သေးရင်တော့အစိုးရကြီးလိုခစ်လူငယ်တွေတုံးတဲ့အတုံးအနှုံးတွေပြုစုနိုင်ရင်ကောင်းပါပဲလို့တွေးမိပါတယ်ကျွန်တော်တော့မလုံနိုင်ပါဘူးစေထိုးပေးတာပါဟုတ်ကဲ့ပြီးပါပြီရှင်နားဆင်ပေးခဲ့သူတို့ကြောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်